ကဲအားလုံးပဲမင်္ဂလာပါကျွန်တော်ရဲ့ဒူတီမောင်ရဲ့ YouTube Channel လေးကနေပြီးတော့မိတ်ဆွေကိုရီမားတွေအားလုံးကိုပြန်လည်ပြီးတော့ကြိုဆိုလိုက်ပါတယ်เนาะအခုဗီဒီယိုပိုင်းလေးဒီမိတ်ဆွေကိုရီမားတွေအားလုံးအတွက်เนาะဟိုပေါ့မှာထစ်တော်မယ်ဆိုရင်မောင်ကျော်ရဲ့နေတိုင်းညိုရီအားလုံးရောเนาะလိုက်ပြီးတော့ယုံကြည်စွာလိုက်ပြီးကစားကြည့်စင်တယ်ဆိုတဲ့ကိုရီမားတွေအားလုံးပဲအကျိုးရှိရမယ့်ဗီဒီယိုပိုင်းလေးဖြစ်ပါတယ်အခုဗီဒီယိုပိုင်းလေးကမိတ်ဆွေကိုရီမားတွေအားလုံးအတွက်ကျွန်တော်တို့19ရက်17လ2024အင်္ဂါနေ့စနနာ item နေ့စီမှာအဓိကထားပြီးကစားသင်းတဲ့ main off quack ကလေးတွေရဲ့အဓိကထားပြီးထိုးသင်းတဲ့တကွဲကောင်းလေးတွေရဲ့ကိုစေတနာနဲ့လာရောက်ပြီးတော့ညှဝေပေးတဲ့ဗီဒီယိုဖိုင်လေးပဲဖြစ်ပါတယ်။မောင်ကျော်ရဲ့ကိုရီမားတဲ့အားလုံးပဲအခုဗီဒီယိုဖိုင်လေးကိုတည်တည်ချာချာလေးအစအနေဆုံးပြီးဆုံးနိုင်အောင်ကြည့်ပေးပါ။နောက်ပြီးတော့အကိုရီမားတဲ့အားလုံးတို့ကိုကျွန်တော်ရဲ့ဟိုဖွဲ့ဝင်ကဏ္ဍပတိယထွက်သွားပြီဆိုတော့เนาะကျွန်တော်ရဲ့တတိယစာတို့ပတိယထွက်သွားပြီဆိုတော့เนาะဖွဲ့ဝင်မွေးရထွက်သွားပြီဆိုတော့ကိုရီမားတဲ့အားလုံးကိုကျွန်တော်ဒီရက်မှာမက်ဆေ့တွေပို့လို့မရတဲ့အတွက်ကြောင့်မလို့အဖွဲ့ဝင်တွေရောနေတိုက်တွေရောထိုးလို့ရမယ်ဒီကြံရကလေးပါထိုးလို့ရမယ်ဇာတ်ုပ်ပတ်တင်းနဲ့ဝေကနန်းအောင်လေဒီဗီဒီယိုဖိုင်လေးမှာတခါတည်းဖရီးလာရောက်တခါတည်းညဝေပေးသွားမယ်နောက်ပြီးတော့အင်္ဂါနေ့စနေနေ့တနေ့စီမှာထိုးရမယ်ကနန်းလေးတွေလည်းเนาะမင်းရောက်ွက်ကလေးတကွဲကောင်းလေးတွေလည်းတခါတည်းညဝေပေးသွားမယ်เนาะမောင်ကျော်ရဲ့ကိုရီမားတဲ့အားလုံးပဲကျွန်တော်အနေနဲ့စောင့်ညုံနေပြီးတော့အားပေးနေတဲ့မိတ်ဆွေကိုရီမားတွေအားလုံးရောအခုမှတွေးလို့ညင်လို့เนาะဝင်ရောက်ပြီးအားပေးခြင်းနဲ့ကိုရီမားတွေအားလုံးရောအခုဗီဒီယိုဖိုင်လေးကိုကြည့်တဲ့အချိန်ကနော်ကိုကိုရီမားရဲ့အားလုံးပဲဒီဗီဒီယိုဝိုင်းလေးကိုကြည့်တဲ့အချိန်အစား၍စိတ်ချမ်းသာခြင်းကိုကြီးချမ်းသာခြင်းနဲ့ထာဝရပြည့်စုံနိုင်ကြပါစေလောကဆန္ဒတွေတလုံးတဝပြေဝနိုင်ကြပါစေအသက်ရှူတိုင်းနဲ့မဝင်နိုင်ကြပါစေလို့ဆုတောင်းနေတာလေးကိုဥစွာပထမပို့သပြလိုက်ပါရတယ်။နောက်ပြီးတော့ကျွန်တော်ဗီဒီယိုဝိုင်းလေးကိုကြည့်တဲ့အခါမျိုးလေးချင်းကိုကိုရီမားရဲ့အားလုံးပဲနော်လက်မအလေးလေးနှိပ်ပြီးတော့အားပေးမယ်ကိုတဦးတယောက်ညီတာတဲ့ကိုတဦးတယောက်ရတာတဲ့တွေ့တာတဲ့ကိုတဦးနဲ့တဦးရကြပါစေအများနဲ့အများပေါက်ကြပါစေတွေးကြပါစေဆိုတဲ့ဆန္ဒလေးနဲ့ညှဝေလို့ရတဲ့နေရာလေးတွေမှာအတက်နိုင်ဆုံးလေးညှဝေပြီးတော့ကြည့်ပါ။ရှယ်လို့ရတဲ့နေရာလေးတွေမှာအတက်နိုင်ဆုံးလေးညှရှယ်ပြီးတော့ကြည့်ပေးကြပါเนาะကိုကိုဒီမှာအားလုံးပဲ။ကဲအားလုံးပဲမင်္ဂလာရှိသောညချမ်းလေးပါ။မင်္ဂလာရှိတဲ့နေ့ရက်တိုင်းလေးတွေလည်းပိုင်ဆိုင်နိုင်ပါစေ။အင်္ဂါနေ့မှာလည်းမင်္ဂလာရှိပြီးတော့ကိုကိုဒီမှာလည်းအားလုံးပဲကြံရက်ကလေးတွေမှာလည်းမင်္ဂလာအပေါင်းနဲ့ပြည့်စုံနိုင်တဲ့အကိုဒီမှာလည်းထင်နိုင်ကြပါစေလို့လည်းဆုတောင်းပေးလိုက်ပါရစေ။ကိုကိုဒီမှာလည်းအားလုံးပဲမောင်ကျော်ပေးသောကနန်းတွေဒီအကိုဒီမှာတွေအားလုံးအတွက်ကံတူတို့အကျိုးပေးနိုင်ကြပါစေစေတနာကောင်းလို့ကံကောင်းနိုင်ကြပါစေလို့လည်းဆုတောင်းနေတာလေးပို့တာပေးလိုက်ပါရနော်ဗီဒီယိုပိုင်းလေးကိုကြည့်တဲ့အခါမျိုးလေးကြရင်ရစ်ကြည့်ကြော်ကြည့်တာမလုပ်ဘဲနဲ့ဗီတရာ200ကုံပေါင်းမတနျောဘဲနဲ့နော်တရာကုံရင်တရာအတွက်အကူရီမားတွေအားလုံးအတွက်အကျိုးရှိအောင်200ကုံရင်200အတွက်အကျိုးရှိအောင်ကျွန်တော်ဒီအင်္ဂါလေးအတွက်ကိုအကောင်းဆုံးကြိုးစားပေးမယ်နောက်ပြီးတော့အကူရီမားတွေအားလုံးပဲအင်္ဂါလေးမှာ12နာရီတစ်မိနစ်တစ်ချိန်ရယ်4နာရီခွဲ2ချိန်ရယ်2ချိန်ရှိတယ်အဲ့ဒီ2ချိန်စလုံး2ချိန်စလုံးမအောင်နေခဲ့တော့အနေဆုံးတစ်ချိန်ကိုကိုရီမားတဲ့အားလုံးအတွက်အောင်မြင်နေရမယ်เนาะအားကြောင့်မလို့မိတ်ဆွေကိုရီမားတဲ့အားလုံးကလမလေးတွေနှိပ်ပြီးတော့အားပေးမယ်အများကြီးအောင်ရှယ်လို့ရတဲ့နေရာလေးဒီမှာရှယ်ပေးမယ်ညှပ်လို့ရတဲ့နေရာလေးဒီမှာညှပ်ပေးမယ်နေတဲ့အမျိုးလေးအကိုရီမားတဲ့အားလုံးရောအားပေးနေပါဆိုတဲ့အကိုရီမားတဲ့အားလုံးရောညီလေးမင်းနဲ့လက်တွဲရတာအဆင်ပြေတယ်မောင်လေးမောင်လေးနဲ့လက်တွဲရတာအဆင်ပြေဆိုတဲ့အကိုရီမားတဲ့အားလုံးရောဒီကြံရက်မှာဇာတ်ုပ်ပတ်တည်တဲ့ငွေကနန်းကိုကျွန်တော်ဒီ live ဗီဒီယိုပိုင်းလေးထဲမှာတခါတည်းအလကားဖရီးညဝေပေးသွားမယ်เนาะကျွန်တော်အဖွဲ့ဝင်မျိုးတွေအားလုံးကတော့တောင်းဝင်ကြည့်ပြီးပေါ့เนาะဒါပေမဲ့အကိုဒီမားတွေအားလုံးအဖွဲ့ဝင်မျိုးတွေအားလုံးလည်းထပ်ပြီးပေါက်စေခြင်းနဲ့နေတိုင်းမျိုးတွေအားလုံးကမရသေးတော့အကိုဒီမားတွေအားလုံးကရစေခြင်းနဲ့အားအကြောင်းမလို့အကိုဒီမားတွေအားလုံးကိုဂူဗီဒီယိုပိုင်းလေးကိုတည်တည်ချာချာလေးအစအနေအဆုံးကြည့်ပေးပါလို့အားလုံးပြောချင်ပါတယ်နောက်ပြီးတော့အကိုဒီမားတွေအားလုံးပဲလိုက်လမလေးနှိပ်ပေးမယ်ရှယ်လို့ရတဲ့နေရာလေးမှာရှယ်ပေးမယ်ညှပ်ဝေလို့ရတဲ့နေရာလေးမှာညှပ်ဝေပေးမယ်ကျွန်တော်အကိုဒီမားတွေအားလုံးအတွက်19ရက်17လ2024နော်အင်္ဂါနေ့အတွက်ကိုနေတိုက်ကနန်းလေးမပြောခင်မှာကျွန်တော်အင်္ဂါနော်ဒီအင်္ဂါနေ့ကနေပြီးတော့ကြံရက်ကိုမွေးရမယ်တတိတိဇာတို့ပတ်တည်နဲ့မွေးကနန်းလေးကိုအရင်ပြောပေးမယ်နောက်ပြီးတော့နေတိုက်ကလေးကိုပြောပေးမယ်အခုဝင်ရောက်ကြည့်ရှုနေတဲ့မောင်ကျော်ရဲ့အကူဒီမားတွေအားလုံးကကျွန်တော်ခေါ်ပေးတဲ့ကနန်းလေးတွေကိုနောင်လူတွေဝင်လာရင်လည်းမြင်ရအောင်လို့အကူဒီမားတွေအားလုံးကနော်ကျွန်တော်ခေါ်ပေးတဲ့ကနန်းလေးတွေကို comment မှာတယောက်တစ်ချက်စီဝိုင်းပြီးတော့မှတ်ပေးမယ်ဒီကြံရက်ကိုမွေးရမယ်မွေးပတ်တည်နဲ့ဇာတ်ုပ်ပတ်တည်နဲ့မွေးကနန်းကလည်းရှားစေခြင်းလို့ပေါက်စေခြင်းလို့စေတနာနဲ့တင်ပေးတာ။ချိန်နဲ့တက်မှယူတော့မချိန်နဲ့တက်ရင်ယူမတော့နဲ့။နော်မျိုးရအားလုံးပဲ။နော်ကျွန်တော်ဒီကြံအင်္ဂါနေ့ရက်လည်းကြံရက်ကိုတတိတိဇာတ်ုပ်ပတ်တည်သည်ငါးပတ်တည်ငါးပတ်တည်ပါ။နော်တတိတိဇာတ်ုပ်ပတ်တည်ဒီအင်္ဂါနေ့ရက်လည်းကြံရက်ကိုပတ်ကမယ်တတိတိဇာတ်ုပ်ပတ်တည်ငါးပတ်တည်ပါ။မွေးကွက်တည်ငါးသုံးငါးနှစ်ငါးရှစ်ပါ။ဒါကဇာတ်ုပ်ပတ်တည်နဲ့မွေးကနန်းပါ။နော်အဖွဲ့ဝင်မျိုးရအားလုံးရောနေတဲ့မျိုးရအားလုံးကစားစည်းနေဆိုရင်နော်ယုံကြည်မှုရှိလို့လိုက်ပြီးကစားခြင်းနဲ့နောက်အဖွဲ့ဝင်မျိုးတွေအားလုံးကနားခြင်းနဲ့ကိုဒီမှာလည်းနားတာချက်တာတွေတောက်ကြကြမှာလက်ဆောင်ယူနော်ပုံမှန်တိုင်းဟုတ်ကဲ့ပါကျန်ရက်ကိုပတ်ကမဲ့ပတ်သီးဒီအင်္ဂါနေ့ရက်စာယူပတ်ကမဲ့ဇာတ်ုပ်ပတ်သီးဒီ၅ပတ်သီးပါမွေးကနန်းသီး၅၃၅နှစ်၅ရှစ်ပါနော်ကဲအားလုံးပဲနေတိုက်ကလေးပြောပေးမယ်ကိုကိုဒီမှာလည်းအားလုံးပဲ comment ကလေးတွေမှာတယောက်တစ်ချက်စီဝိုင်းပြီးတော့မှတ်ပေးမယ်နော်ကျွန်တော်တို့19ရက်
2024 เนาะကျွန်တော်တို့အင်္ဂါနေ့12နာရီ10မိနစ်စီမှာအဓိကထားပြီးကစားသင်းနဲ့လုံမိုက်ပတိတိပေါ့မှထစ်တော့မယ်ဆိုတဲ့အကူဒီမားရဲ့တရားရေးနားထောင်ပြီးတော့5ပတိ6ပတိပါเนาะ5ပိုင်6ပိုင်မှာ5ပတိ6ပတိနှလုံးတင်ပြီးလို့နှလုံးစလုံးပတ်ကမယ်လို့မဆိုလို့ဘူးเนาะ5ကြိုက်တဲ့အကူဒီမားတွေက5ကိုပတ်မယ်6ကြိုက်တဲ့အကူဒီမားတွေက6ကိုပတ်မယ်အကူဒီမားတွေထိုးမဲ့ကနန်းထဲမှာ5ပါသောကနန်း6ပါသောကနန်းဦးစားပေးပြီးတော့ထိုးဦးစားပေးပြီးတော့ကစားเนาะဘသူမှအတင်းကြီးဒုံးနဲ့ကြိုက်ပြီးတော့မထိုးခိုင်းယုံကြည်မှုရှိမှလိုက်ပြီးကစားမယုံကြည်ကိုကြိုက်နှစ်သက်ရကနန်းအောင်ကစားเนาะညရလုံးပဲပတိလုံးမဲ့ပါလေ5ပတိ6ပတိ5ပိုင်6ပိုင်ကျွန်တော်ပြောရရင်เนาะအင်္ဂါနေ့မှညမနဲ့နေကုန်နှစ်ကြိမ်စလုံးမအောင်ရင်တစ်ကြိမ်မယုံကွက်နဲ့အောင်ရင်ကျွန်တော်စူးစမ်းပြီးမှတော်ပြီးသားเนาะယုံကြည်မှုရှိတဲ့ကိုဒီမှာအားလုံးမသေးချာလိုက်ကစားမယ်เนาะပတိလုံးမရ5ပတိ6ပတိ5ပိုင်6ပိုင်ကျွန်တော်တို့5ပတိ6ပတိလို့ငွေကြေးစစ်မကြေးလို့မပတ်နိုင်ဘူးဆိုတဲ့အကိုဒီမတွေအားလုံးတော့ကိုကျွန်တော်မင်းရောက်ွက်ကလေးရွေးထုတ်ပေးမယ်နော်တကွက်ကောင်းလေးကိုဘေးဆုံးမှာပြောပေးမယ်နော်ငါးနဲ့အဓိကထားပြီးထိုးရမယ်မင်းရောက်ွက်တီ5850 5259ပါအကိုဒီမတွေအားလုံးပဲငါးနဲ့အဓိကထားပြီးထိုးရမယ်မင်းရောက်ွက်တီ5850 5259ပါဒါကငါးနဲ့ကိုအဓိကထားပြီးထိုးရမယ်မင်းရောက်ွက်ပါနော်ကဲအားလုံးပဲအဲ့ဒါ6နဲ့အဓိကထိုးရမယ်မင်းရောက်ွက်ကလေးပြောပြမယ်နော်6နဲ့အဓိကထားပြီးထိုးရမယ်မင်းရောက်ွက်တီ6869 6261ပါမိတ်ဆွေကိုဒီမားအားလုံးပဲ6နဲ့အဓိကထားပြီးထိုးရမယ်မင်းရောက်ွက်တီ6869 6261ပါဒါက5နဲ့6နဲ့ကိုအဓိကထားပြီးထိုးရမယ်မင်းရောက်ွက်ကလေးပါပတ်တိမပတ်နိုင်တဲ့ကိုဒီမားတွေယုံကြည်လို့လိုက်ကစားမယ်ဆိုရင်ဒီမင်းရောက်ွက်ကလေးတွေတော့မထစ်မနေလေးလိုက်ပြီးတော့ကစားစေချင်တယ်တကွက်ကောင်းကိုပိတ်ဆုံးမှပြောပြမယ်နော်အပီပေါက်ခွေအပီပေါက်ခွေကအပူလုံးဝထည့်စရာမလိုဘူးဒီကနန်း3လုံးကိုပဲခွေပြီးကစားမယ်အဲ့ဒီကနန်း3လုံးကိုအပီပေါက်ခွေပြီးကစားမယ်ဆိုရင်ကနန်း3ခွက်ပဲရနော်အပီပေါက်ခွေသည်6 6 9 9သည်အပီပေါက်ခွေပါနော်အပီပေါက်ခွေသည်အခွေသည်6 6 9အပီပေါက်ခွေပါ6 6 9ကိုခွေရင်ပါရမလဲဆိုရင်6 6 9 9ဆိုတဲ့ကနန်း3ခွက်ရနော်အခွေကြိုင်းနှစ်သက်လို့ပရိန်းနဲ့ချုပ်ပြီးသားအခွေကြိုင်းနှစ်သက်တဲ့ကိုရီမားတွေကအခွေကစားခြင်းနဲ့ဆိုရင်6 6 9အပီပေါက်ခွေပါ။နော်ညွေးရအောင်ပဲ။ကဲတခွက်ကောင်းလေးတရားပေးမယ်ညွေးရအောင်ပဲ။နော်တခွက်ကောင်းလေးတရားပေးမယ်။တခွက်ကောင်းလေးတရားမတရားခင်မှာမင်္ဂလာရှိသောအင်္ဂါနေ့လေးတရားမင်္ဂလာရှိသောနော်နေ့ရက်ကလေးတွေကိုမင်္ဂလာပေါင်းနဲ့ပြည့်စုံနိုင်အောင်လို့ comment ကလေးတွေမှာတရားတစ်ချက်စီမင်္ဂလာပါလို့ဝိုင်းဝန်းပြီးတော့မှတ်ပေးမယ်။နောက်ပြီးတော့ကျွန်တော်ရဲ့ Tutorial Mongyo YouTube Channel လေးကို Tutorial နဲ့သက်ဆိုင်တဲ့ video ပိုင်းလေးတွေကိုအနေနဲ့မြင်ကြပါလေ၊တွေ့ကြပါလေဆိုတော့အကိုဒီမားတွေအားလုံးကကျွန်တော်ရဲ့ Channel လေးကို subscribe မနေကတည်းဘူးဆိုရင် channel ကို subscribe နှိပ်ပြီးတော့ကြည့်ပေးပါကျွန်တော်ရဲ့ video လေးကိုကြည့်တဲ့အခါမျိုးလေးကြတဲ့ကိုတဝူးတယောက်မြင်တာကိုတဝူးတယောက်ရတာတွေ့တာတက်ကိုအများနဲ့အများရောက်အများတွေ့အောင်တူးတိတူးတိနဲ့သဆိုင်နေရာလေးဒီမှာတက်နိုင်တဲ့လောက်ကလေးမျှဝေပေးပါတက်နိုင်တဲ့လောက်ကလေး share ပေးပါเนาะမျိုးရအားလုံးပဲကဲတကွယ်ကောင်းလေးလာပြီတကွယ်ကောင်းသည်59သည်တကွယ်ကောင်းပါเนาะတကွယ်ကောင်းထိုးခြင်းနဲ့ကိုရီမားတဲ့အားလုံးပဲ59သည်တကွယ်ကောင်းပါပတိလုံးမရ5ပတိ6ပတိ5နဲ့အဓိကထားပြီးထိုးရမယ်မယောကက5850 5259 6နဲ့အဓိကထားပြီးထိုးရမယ်မယောကက6869 6261တကွက်ကောင်းသည်59သည်တကွက်ကောင်းပါအပီပေါက်ခွေရတော့629သည်အပီပေါက်ခွေပါ629 29ဆိုတဲ့ကနန်း3ကွက်နော်တကွက်ကောင်းက59နောက်ပြီးတော့ကျွန်တော်အင်္ဂါနေ့ကနေပြီးတော့ကြံရက်ကိုမွေးရမယ်နော်မွေးပတိတထိတ္တဇာတို့ပတိက5ပတ်တိငွေကွက်က5352 58ဒါကငွေပတ်တိနဲ့ငွေကနန်းเนาะဒါအဖွဲ့ဝင်မျိုးတွေအားလုံးတကောနေတိုင်းမျိုးတွေအားလုံးတကောထပ်ပြီးတော့လက်ဆောင်ချပေးတာเนาะအဖွဲ့ဝင်မျိုးတွေအားလုံးကကိုယ်လက်ဆောင်ကနန်းလေးမှာလဲเนาะနေတိုင်းလက်ဆောင်ကနန်းလေးမှာလဲအစင်ပြထားရတယ်ရဇာတို့ငွေလဲပတိလဲထွက်တာလဲဇာတို့ပတိလဲထွက်တာလဲเนาะနားကျင်တဲ့ကိုယ်ဒီမှာလဲနားထားမယ်เนาะကျွန်တော်တို့စတာလေးတောက်ချက်ချာမှာရှယ်ရနေတဲ့အတိုင်းရှယ်ယူမယ်เนาะအားလုံးပဲမျိုးတွေအားလုံးပဲအော်ဘီကိုရီမားရအောင်ပဲကျွန်တော်ရဲ့ဗီဒီယိုအလေးကိုအစနဲ့ဆုံးပြီးဆုံးနိုင်အောင်ကြည့်ပေးတဲ့မောင်ကျော်ရဲ့အကိုရီမားတွေအားလုံးပဲเนาะမနေ့တည်းမှာကျွန်တော်ပေးသောကနန်းတွေဒီကန်တူတို့အကျိုးပေးနိုင်ကြပါစေစေတနာကောင်းတဲ့ကိုရီမားတွေအားလုံးပဲကံကောင်းနိုင်ကြပါစေအသက်ရှူလိုက်ဝင်ဝင်နိုင်ကြပါစေအစသာရရအစင်တွေချုံးမွေ့နိုင်တဲ့အကိုရီမားတွေထင်နိုင်ကြပါစေလို့ဆုတောင်းနေတာလေးကိုပို့သပေးနေကျွန်တော်ရဲ့ဗီဒီယိုပိုင်းလေးကိုဒီမှာပဲရှင်းအောင်ဝင်ကြည့်ပါကိုကိုရီမားတွေအားလုံးပဲမနေ့တည်းမှာအောင်နိုင်သူတွေထင်နိုင်ကြပါစေကျွန်တော်နဲ့အတူမနေ့တည်းမှာအတူတူအောင်ဝဲခံမယ်နော်အောင်ဝဲခန့်ရင်ပောက်ကျေးလေးတွေမှန်းလာလေးတွေမြင်မယ်ကိုကိုဒီမားရရတဲ့ပောက်တယ်ဆိုတာလေးတွေ့ချင်းတယ်ကျွန်တော်တို့ကဘာလဲနော်အင်္ဂါနေ့မှနေကုန်သားညမနဲ့နှစ်ကြိမ်ရှိအောင်နှစ်ကြိမ်သလုံးမရောကွက်မဝင်တစ်ကြိမ်ဝင်အောင်ကျွန်တော်စူးစမ်းပေးမယ်ကျွန်တော်ရဲ့ live show လေးတွေကိုပုံမှန်စောင့်ကြည့်ပေးပါနော်အားလုံးပဲ
အားလုံးပဲကုလပါအားလုံးပဲဖိုင်ပါနော်